ဒီနေ့ညာတော့ဇက်သိမ်းမလာတဲ့မဟာအနာစတာစဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြောတော့မှာဖြစ်ပါတယ်။အဲ့တော့ဒီကျွန်တော်တို့အခုဒီမြန်မာနိုင်ငံကြီးအခြေအနေဒါကျွန်တော်တို့ဒါကြည့်လိုက်မယ်ဆိုလို့ရှိရင်ဒါအားလုံးမြင်တဲ့အတိုင်းပဲပေါ့နော်။ဒီအကြမ်းဖက်စစ်ကောင်စီအတွက်ကဒါနိုင်ငံကြီးလမ်းကြောင်းမရှိဘူး။နော်။ဟိုမသိတော့ဒီအကြမ်းဖက်စစ်ကောင်စီဒီရေဦးတော်လိုင်းမှာဟာသူတို့ကပဲတက်တယ်လို့သူတို့ကပဲတည်တယ်လို့သူတို့ကပဲဟိုအရာရာတိကျွမ်းတယ်လို့လို့ဘာလို့လို့ညာလို့လို့ပေါ့နော်အာဒီအကြမ်းမက်စစ်ကောင်စီเนี่ยပတ်သက်လာလို့ရှင်တော်များများအကြမ်းမက်စစ်ကောင်စီကိုအထင်ကြီးတဲ့ကောင်တွေကလည်းအများကြီးပဲဒါပေမဲ့တကယ်နိုင်ငံကြီးကစားကွက်ပေါ့နော်ဒီကဘာနဲ့ပတ်သက်ပြီးတော့မှရှင်ပြီးကစားကွက်ချလိုက်တဲ့အခါမှာအကြမ်းမက်စစ်ကောင်စီကပွဲမတူအကြမ်းမက်စစ်ကောင်စီဘက်ကလူတွေကပွဲမတူအကြမ်းမက်စစ်ကောင်စီတွေကဘာနဲ့တူလဲဆိုလို့ရှင်သူတို့တွေကအဆောင်အယောင်အတုအယောင်အဲ့ရပါလေအတုအယောင်အဆောင်အယောင်အတုအယောင်အဲ့ဒီအတိုင်းပဲသွားတယ်အဲ့တော့အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကအတုအယောင်အဆောင်အယောင်အဲ့ဒီအတိုင်းပဲနော်အဲ့တော့အတုအယောင်အဆောင်အယောင်နောက်ဆုံးသူတို့ရဲ့ဘဝတွေကဘာနေနဲ့အဆုံးသတ်ရလဲဆိုလို့ရှိရင်အဆောင်အယောင်အတုအယောင်နေနဲ့နော်ဘာမှဟိုအေးမရအဖက်မရအဲ့ဒါမျိုးနဲ့ပဲအဆုံးသတ်တယ်အခုအကြမ်းမက်စစ်ကောင်စီလုပ်တဲ့အရာတွေအားလုံးကမြန်မာနိုင်ငံအတွက်လည်းအကျိုးမရှိဘူးပြည်သူလူထုအတွက်လည်းအကျိုးမရှိဘူးသူတို့ရဲ့တက်မတော်ကြီးအတွက်လည်းအကျိုးရှိလားဆိုတော့လေတက်မတော်ကြီးအတွက်လည်းအကျိုးမရှိဘူးเนาะအဲ့တော့ဒါပဲအဲ့တော့ကျွန်တော်ကဘာကိုပြောမလဲဆိုလို့ရှိရင်ဇက်သိမ်းမလောက်ဇက်သိမ်းတကယ်မလာတာပါဇက်သိမ်းကသူတို့ရဲ့တက်မတော်အတွက်ကိုလှလာဆိုလို့ရှိရင်သူတို့ရဲ့တက်မတော်အတွက်တောင်မှဇက်သိမ်းမလာတာကြံတဲ့ဟာဆိုရင်ပြောမနေနဲ့မြန်မာနိုင်ငံအတွက်လည်းဒီအချမ်းမက်စစ်ကောင်စီကဇက်သိမ်းမလောက်အဲကချင်ကရခင်ချင်းဗမာမော်ဒခိုင်ရှာအားလုံးနဲ့ပတ်သက်ပြီးတော့မှလည်းစက်သိမ်းမလားနော်ဟုတ်ကဲ့အဲ့တော့အကြမ်းမက်စစ်ကောင်စီရဲ့ဘဝနေဒီစက်သိမ်းလာလားနိုင်ငံရေးမှာမလားဘာကြောင့်မလားလဲဆိုလို့ရှိရင်မြန်မာနိုင်ငံအတွက်ကိုအကောင်ဆုံးသူတို့မလုပ်ခဲ့လို့မြန်မာနိုင်ငံကြီးပေါ်မှာစေတနာမထားလို့မြန်မာပြည်သူလူထုပေါ်မှာစေတနာမထားလို့နော်အဲ့တော့အခုလိုမျိုးတကယ်လူသိရှင်ကြားနဲ့တကယ်ကဘာလုံးဆိုင်ရာအခြေအနေတွေဖြစ်လာပြီးကဘာလုံးဆိုင်ရာအဆင်တွေခေါ်လာပြီးအဲ့ဒီအချိန်ကျတော့အကြမ်းစစ်ကောင်စီကဒီလိုဖြစ်သွားတယ်ချိုးမိုင်းမိုင်းချိုးမိုင်းမိုင်းကတယ်ချိုးမိုင်းမိုင်းကတယ်နော်အကြမ်းစစ်ကောင်စီအဖွဲ့တွေကဗာလေချိုးမိုင်းမိုင်းကတယ်စကားပြောရင်မင်းအောင်လိုင်းကပြောလိုက်ရင်လေကြီးမိုးကြီးဝါဘာဖြစ်တယ်ညာဖြစ်တယ်နော်ဒီအကြမ်းစစ်ကောင်စီဟာဒီစိုးဝင်းတို့ဘာလို့လဲပြောလိုက်လို့ရှိရင်လေတလုံးမိုးတလုံးနဲ့တကယ်ကမ္ဘာနိုင်ငံကြီးကစားကွက်ထဲလဲကြလဲကြအောင်အတန်တော့ထွက်လို့မရအတန်တော့ထွက်လို့မရအမရမသူများနှက်ခေါင်းပေါက်နဲ့အသက်ရှူပါတယ်ဒီမင်းအောင်လိုင်းတို့ဆိုပါလေသူများနှက်ခေါင်းပေါက်နဲ့အသက်ရှူပါတယ်ဘဝမျိုးဒီအကြမ်းမက်စစ်ကောင်စီကနော်အာဖွင့်စင်ကြပါအောင်ဖွင့်စင်ကြပါအောင်ဆိုတော့အခုသူများနှက်ခေါင်းပေါက်နဲ့အသက်ရှူခံရတဲ့ကောင်ကအခုဘာဖြစ်ကုန်လဲအချက်တွေကွဲကုန်တာပေါ့သူတို့ကိုအမေရိကန်ဘလို့ခေါ်ဘလို့ကြိုးစူးတယ်လဲဖက်နှက်နဲ့ပေါက်ပြီးတော့မှကြိုးစူးတယ်အမေရိကန်မှာသူတို့ဒီဟွန်စင်ကလာတဲ့ခါမှာဟွန်စင်ဖနှက်နဲ့ပေါက်လိုက်တယ်။နော်အဲ့တော့သူတို့အဆင်ကဘာအဆင်နဲ့တူတယ်လဲဆိုလို့ရှိရင်အောက်တန်းကြတဲ့အဆင်။နိုင်ငံကြီးမှာဆင်ဖတ်မယ်ကြားဖတ်မယ်ဟွာလုံးမယ်ဒီရလုံးမယ်။အာလက်စစ်ရထားလုံးမယ်ညီအောင်ရထားလုံးမယ်ဟွာလုံးမယ်ဒီရလုံးမယ်။နောက်ဆုံးကြတော့အဲ့လိုလေကြီးနေတဲ့အကြမ်းမက်စစ်ကောင်စီတွေကိုဘာနဲ့ကြိုးစုခံရလဲ။ဖနှက်နဲ့ပေါက်ပြီးတော့မှကြိုးစုခံရတယ်။ဖနှက်နဲ့ပေါက်ပြီးတော့မှကြိုးစုခံရတယ်။အဲ့တော့နိုင်ငံအိမ်မှာလေကြီးရမလို့ပြည်သူလူထုကိုတံပိုးထားတိုင်ရပြီ။နော်မြန်မာနိုင်ငံကိုတံပိုးထားတိုင်ရပြီ။ကျဲနဲ့တိုးတက်မှုတွေအားလုံးကပြည်သူလူထုကနေပြီးမှသူ့ဟာနဲ့သူပြောသွားလိမ့်မယ်။ဟောနော်သူ့ဟာနဲ့သူပြောသွားလိမ့်မယ်။သူ့ဟာနဲ့သူလှုပ်သွားလိမ့်မယ်။ခင်ဗျားတို့အကြမ်းမက်စစ်ကောင်စီဒီနိုင်ငံအိမ်မှာအသက်မရှိဘူး။ဒါခင်ဗျားတို့အကြမ်းမက်စစ်ကောင်စီလှုပ်နိုင်တဲ့အကွက်လည်းမရှိပါဘူး။နော်အခုကမ္ဘာအတိမတ်ပြတဲ့ဒီလိုမျိုးထိတ်တန့်အစည်းအဝေးပွဲခင်ဗျားတို့အကြမ်းမက်စစ်ကောင်စီကတက်ခွင့်မရအောင်နော်တက်ခွင့်မရအဲ့တော့ကို့အရေးချင်းကို့တီးကြနော်ဟိုလေကြီးမိုးကြီးလေတလုံးမိုးတလုံးနေနော်အဲ့တော့ခင်ဗျားတို့အကြမ်းမက်စစ်ကောင်စီကတကယ်တော့ခင်ဗျားတို့အကြမ်းမက်စစ်ကောင်စီကချူမိုင်မိုင်နေဘာမှမတက်ဘူးဘာမှမတက်နော်ပြီးလို့ရှိရင်ဒီအာဆီယံအဆင့်မှာတော့မှဟွန်စင်ကိုမှီငန်းပြီးတော့မှဟွန်စင်ရဲ့နှက်ခေါင်းပေါက်နဲ့ခင်ဗျားတို့ကအာဆီယံမှာအသက်ရှင်ဖို့အတွက်ကြိုးစားနေနော်ဟွန်စင်ရဲ့နှက်ခေါင်းပေါက်နဲ့ခင်ဗျားတို့တွေကကြိုးစားနေတာခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့လှုပ်ရက်တွေပေါ်တာပဲလိန်လို့ရလား
လဲလို့ရလားအာဆီယံမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘလို့အသက်ရှင်နေတယ်လေအခုအကုန်သိကုန်ပြီအာဆီယံမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုစင်ကာပူကတောင်းဝင်ရှိတဲ့သူတွေလည်းခင်ဗျားတို့ကိုမကြိုက်ဘူးမလေးရလည်းမကြိုက်ဘူးဖိလစ်ပင်းရလည်းမကြိုက်ဘူးနော်အဲ့တော့အာဆီယံနိုင်ငံတဝက်ကြကြော်လောက်ကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမကြိုက်နဲ့တက်ဘူးကျန်တဲ့အဖွဲ့အစည်းတွေကတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ခြေလုံးလက်လုံးကိစ္စလေးတွေနည်းနည်းရှိထားလို့နော်ခြေလုံးလက်လုံးကိစ္စလေးနည်းနည်းရှိထားတော့ခင်ဗျားတို့ကိုထင်းထင်းသိမ့်သိမ့်နဲ့ဒါပြောနေတာတကယ်တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမှာကိုယ်ပိုင်နှကောင်းပေါက်မရှိဘူးကိုယ်ပိုင်ကိုယ့်ရဲ့အရေးအချင်းအစ်စ်အမှန်နဲ့အသက်ရှူတဲ့နှကောင်းပေါက်မရှိဘူးသူများရဲ့နှကောင်းပေါက်ကိုငားပြီးတော့မှအသက်ရှူနေရတဲ့ဘဝခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမရောက်နိုင်ရဘဝသူများရဲ့နှကောင်းပေါက်လေးတွေနဲ့အသက်ရှူနေရတာအခုဒီအာဆီယံဆိုကိစ္စဆိုလို့ရှိရင်ဟာအခုမှုချုပ်ပြချုပ်အကုန်လုံးမြင်လာကြပြီအကုန်လုံးတွင်းကြနဲ့နှံ့ကြနဲ့တည်လာတဲ့ခါကျတော့ဩအာဆီယံမှာအကြမ်းမဲ့စစ်ကောင်စီကဟွန်ဆင်းရဲ့နှကောင်းပေါက်နဲ့အာဆီယံတော့တိုးနေပါလားဟွန်ဆင်းရဲ့နှကောင်းပေါက်နဲ့အာဆီယံမှာမရောက်နိုင်ကဟိုဒီတရားဝင်ဖြစ်အောင်ကြိုးစားနေပါလားဟိုစင်းရဲ့နှကောင်းပေါက်နဲ့ဒီအကြမ်းမဲ့စစ်ကောင်စီကဒီအာဆီယံမှာလူလုံးသူလုံးဖြစ်အောင်သူကနည်းနည်းကြိုးစားနေပါလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမှာဘာအရေးချင်းမှမရှိဘူးဘာအရေးချင်းမှမရှိဘူးနော်ဘာအရေးချင်းမှမရှိဘူးဟိုဟိုဒီအာနာလေးပဲကောက်အာနာလေးကောက်သိမ့်မယ်ဆိုပြီးတော့မှခင်ဗျားတို့တွေကစောင့်သွားစောင့်သွားတာဖြစ်နေအမေစုကခင်ဗျားတို့ရဲ့အရှိမတစ်ကဘာလုံးကိုခြေလမ်းလှမ်းပြပြီးသွားပြီ။ဘာအတန်းမှမကြရအောင်။ကတော့ကတော့နဲ့သွားတာဖြောင်းနေရပဲ။အဲ့ဒါပြည်သူအစိုးရအစ်စ်လို့ခေါ်တယ်။အမေစုအရှိတောင်အာရှခီးစင်နေသွားတယ်။အာဆီယံခီးစင်နေသွားတယ်။ဘာအတန်းမှမထုတ်ဘူး။အမေစုတကဘာလုံးကိုခီးစင်နေပတ်ပြတယ်။ဘာအတန်းမှမထုတ်ဘူး။ခမရတို့အကြမ်းစစ်ကောင်စီခီးထွက်ကြည့်ပါလား။တကဘာလုံးမှရှိနေတဲ့ဖက်နဲ့တည်းအလုံးခမရတို့အကြမ်းစစ်ကောင်စီမင်းအောင်လည်းမျက်နှာမှာမကပ်ဘူးဆိုရင်ကြိုက်တယ်လို့ပြော။ဒါဟွန်ဆင်ကိုပဲပြောပြလိုက်တာဟွန်ဆင်လောက်နဲ့ပဲပြောနေတာเนาะအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဒီတကဘာလုံးပတ်ကြည့်လိုက်တကဘာလုံးမဟုတ်ပါဘူးအခုဒီဟွန်ဆင်ကိစ္စနဲ့ပတ်သက်ပြီးတော့မှမြန်မာပြည်မှာလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဒီတိုင်းနဲ့ပြည်နယ်14ခုလုံးခီးပတ်ကြည့်ပါလားပြည်သူလူထုစီကဖနှက်ပြန်နေလာကြမှာပဲပြည်သူလူထုစီကနေပေါ်မှာကချင်မြို့သွားလို့ရှိရင်ကချင်မြို့ကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုဖနှက်နဲ့ကောက်ပေါက်ကြမှာတန်းစီပါအတတိပဲပြလိုက်တာပဲတတိပြလိုက်တာပဲကချင်ကရားကချင်ပမာမွန်ရခိုင်ရှမ်းခမရတို့အကြမ်းမဲ့စစ်ကောင်စီတွားကြည့်ပါလားတိုင်းသားအလုံးရဖက်နှက်ပြန်နေခမရတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လည်းမျက်ခွက်ကိုလမ်းမှန်ပါပဲဒါပဲတတိကိုပြနေတာနမိတ်ကိုပြနေတာအဲ့တော့ဟွန်စင်ရဲ့နှကောင်းပေါက်နဲ့အသက်ရှူနေတဲ့အကြမ်းမဲ့စစ်ကောင်စီခမရဘာတတ်နိုင်သေးလဲဟွန်စင်ရဲ့နှကောင်းပေါက်လေးနဲ့အသက်ရှူနေတဲ့ခမရတို့အကြမ်းမဲ့စစ်ကောင်စီဘာတတ်နိုင်သေးလဲဆောင်မွေးစစ်တာပဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမှာဘာအရေးချင်းမှမရှိဘူးဘာအရေးချင်းမှမရှိဘူးဘာအစွမ်းဆောင်မှမဖြစ်ဘူးဟွန်စင်ရဲ့နှကောင်းပေါက်လေးနဲ့အသက်ရှူနှားပြီးတော့မှရှင်ပြီးတော့မှအသက်ရှင်ဖို့ကြိုးစားနေတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနော်အဲ့တော့တက်မတော်ကုန်ဒိခကြပါလေတက်မတော်သားရဲ့ကုန်ဒိခတွေကြပါလေတက်မတော်အတွင်းထဲမှာလည်းအများကြီးကုန်ဒိခတွေကင်းမဲ့သွားပါလေခင်ဗျားတို့အာနာသိန်းနာတွေအားလုံးကအလဟတတမ်းကြီးမှာဖြုံတိမှုတွေနဲ့အတူရှင်းတန်းနေတာပဲအခုလဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကမြန်မာပြည်တွင်းနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ကဘာလဲငြိမ်းချမ်းအတုအယောင် NCA ဆိုပြီးတော့မှခင်ဗျားတို့ကထိုးဖို့အတွက်ခွင့်ဖန်တယ်ဘာလဲဟိုစေဖွဲ့ပေါ့နော်စေဖွဲ့ကနေပြီးတော့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့လက်မှတ်ထိုးမယ်လို့ဘာလို့ညာလို့နဲ့ခင်ဗျားတို့တွေကနေပြီးတော့မှဂျင်းလုပ်တယ်အဲ့ဒါတွေကဂျင်းနေပဲဒါတွေကတရားဝင်အစိုးရနဲ့မဟုတ်ဘူးဟုတ်ပြီလားတော့အဲ့တော့ခမရတို့အချက်မဲ့စစ်ကောင်စီတတ်လုံးမြန်မာနိုင်ငံမှာနှစ်ပေါင်း80လောက်ရှိပြီမြန်မာနိုင်ငံကိုလိန်စားပြီးအုပ်ချုပ်ခဲ့တာမြန်မာနိုင်ငံကိုဂျင်းထည့်ပြီးတော့ပါခမရတို့တွေဒီပြည်သူလူထုဂျင်းထည့်တာတွေအားလုံးတော်တန်တင့်ပြီလို့ပြောခြင်းတယ်ဒီခေတ်ကြီးကတန်းရွှေ့ခေတ်မဟုတ်ဘူးဒီခေတ်ကခလုတ်တစ်ချက်နှိမ့်တာနဲ့ခမရတို့အချက်မဲ့စစ်ကောင်စီရဲ့တပ်ထင်မှဘာတွေရှိတယ်လဲဆိုတာအကုန်လုံးသိလို့ရတဲ့ခေတ်ဖြစ်နေပြီအဲကြောင့်ဒီခေတ်ကခမရတို့အရင်ခေတ်နဲ့မတူဘူးအဲရအားလုံးကခလုတ်တစ်ချက်နှိမ့်တာနဲ့တိနေပြီဟဲ့လားအဲ့တော့တစ်ချက်ခလုတ်တစ်ချက်နှိမ့်တာနဲ့အဲရဒီတိချမြင်ချအဲ့လိုမျိုးပွင့်လင်းမြင်တာမှုဖြစ်နေတဲ့အချိန်မှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့လောက်ရတဲ့အားလုံးကိုဒါရက်တန်းကရက်ပါမရက်ဘူးဆိုလို့ရှိရင်ရှေ့ဆက်လျှောက်ကတော့
ခမရတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအဖွဲ့အစည်းတွေအားလုံးကနိုင်ငံတကာမှာအရှက်ကြီးမားစွာရကြမှာဖြစ်ပါတယ်နော်အဲ့တော့စစ်ဆက်ပြီးတော့ခမရတို့အကြမ်းမဲ့စစ်ကောင်စီကအာဏာဆက်ယူမလားမယူနဲ့လို့လည်းမပြောပါဘူးယူပါဒါပေမဲ့ခမရတို့တွေပဲဂုံတိတ်ခါနေကြိမ်မဲ့မယ်ခမရတို့တွေပဲဘယ်လိုပြောမလဲဆုံးရှုံးမှုတွေပို့ပြီးတော့မှရလာတယ်ဟုတ်ပြီလားခင်ဗျားတို့တွေအကြမ်းမဲ့စစ်ကောင်စီအဖွဲ့ပဲကဘာကြီးရဲ့အလဲမှာအရှက်အကွဲအကျိုးနဲ့ပို့ပြီးတော့မှဖြစ်မယ်နော်အဲ့တော့ကျွန်တော်တို့ပြည်သူလူထုကိုခင်ဗျားတို့ထိုက်တယ်လို့လာဆဲပြည်သူလူထုကတော့ဒါတာမဏိလိုမာပြီးသားခင်ဗျားတို့ဘလို့ပဲဆဲဆဲဘလို့ပဲအော်အော်ဘလို့ပဲလို့ကျွန်တော်တို့တွေကတာမဏိလိုမာပြီးသားတယ်ခက်တီတီပဲအမှန်တရားအတွက်ဆိုလို့ရှိရင်ပြည်သူလူထုကထောင်ထောင်မြည်နေပြီနော်လေးတိုက်ရင်တော့မှစိတ်ကူးမြင်တော့ပြည်သူလူထုကပါလေလေးတိုင်းစိတ်ကူးမြင်တော့တန်တမာမာပဲပြည်သူလူထုကအရာရာတော်တော်လက်လက်ဖြစ်နေပြီဘယ်ကိစ္စမဆိုလို့ရှင်ဟာဒါဒီလိုရှိတယ်ဒီအေးကိစ္စဒီလိုရှိတယ်ဒီအကြောင်းတရားဒါနော်ဒီလိုကဒီလိုနော်မြန်မာနိုင်ငံကြီးကိုပြည်သူလူထုကအကြမ်းကြအကုန်လုံးတိကျွမ်းနေတဲ့ခေတ်ဖြစ်တယ်ဟောခင်ဗျားတို့အကြမ်းစစ်ကောင်စီကတဖြည်းဖြည်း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 နဲ့ဘာဖြစ်လာလဲဆိုလို့ရှင်တိမယ်ကြဆုံးသွားမယ်နော်ဆက်ပြီးတော့မှရှေ့ဆက်တူရတယ်ဘာဖြစ်ဘူးခင်ဗျားတို့မိုင်ရွယ်ဆက်ပြီးတော့မှမိုင်ရွယ်ဆက်ပြီးတော့မှမိုင်ရွယ်ဆက်အောင်မလားကြီးဘာပြောဆက်လို့လို့ပါဘာဖြစ်ပါဘူးနော်ဒါမဲ့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့မိုင်ရွယ်ဆန်ပြီးတော့မှရှေ့ဆက်တူမှုတွေကခင်ဗျားတို့စီကိုပဲပြန်သွားမှပြတ်အဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမွေးတဲ့အကူတူတွေကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းတွေကိုပြန်စီစင်းတယ်နော်ပြန်စီစင်းတယ်အပြည်သူလူထုအားလုံးအာရုံနောက်သွားအောင်ခင်ဗျားတို့တွေကအမျိုးမျိုးဖန်တီးတယ်အမျိုးမျိုးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကရုံပါတယ်ဒါပေမဲ့အဲ့ဒီရုံမှမှုဖန်တီးမှုတွေအားလုံးကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတွင်းထဲကိုပြန်ပြီးတော့မှစီစဉ်တယ်ဒါပဲအဲ့တော့ကိုပြုတ်တဲ့ကံကကိုရှိလာတယ်အခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဖိတ်ခေါ်မခံခံရအောင်နော်ဖိတ်ခေါ်မခံခံရအောင်ဟုတ်ပြီလားဖိတ်ခေါ်မခံခံရအောင်မြန်မာပြည်သူကလေးအားလုံးကလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုအတိမတ်မပြုအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကမြန်မာနိုင်ငံမှာတကယ်ကိုဘောင်းအပြင်ဘက်ကိုရောက်နေပြီဆိုတာသဘောပေါက်ဘယ်သူမှခင်ဗျားတို့ကိုလူစင်မသွင်းဘူးကချင်ကရခင်ချင်းပမာမော်ဒခိုင်ရှင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုလူစင်မသွင်းထားဘူးအာဆီယံကလည်းလူနေရာကိုဒီခွန်စင်ရဲ့နှာခေါင်းပေါက်နဲ့အသက်ရှူတဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုနေရာလေးနည်းနည်းပေးမိပါတယ်တခါလဲဖနှက်ပြန်တယ်တခါလဲကြိုးစုခံရတယ်အဲ့တော့ပြောချင်တာကဘာလဲဆိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကဇက်သိမ်းမလားဒါဇက်သိမ်းเนาะဒါဇက်သိမ်းပဲဒီအခုကြုံတွေ့နေရတဲ့အရာတွေအားလုံးကဇက်သိမ်းနေပြီဇက်သိမ်းမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘလို့ကြမ်းခဲ့တယ်လဲဘလို့ရုံမာခဲ့တယ်လဲဘလို့မျိုးခင်ဗျားတို့တွေဒီပြည်သူလူထုပေါ်မှာမတရားမှုတွေလုပ်ခဲ့တယ်လဲအဲ့ဒီအရာတွေအားလုံးကိုခင်ဗျားတို့စာပေါင်းများစွာပြန်ပြီးတော့မှခံစားရမယ့်ကာလဖြစ်တယ်။ဇက်သိမ်းမယ်။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကဆက်ရုံပိုင်းပို့ပြီးတော့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဂုံတိတ်ခါရီကကဘာကြီးပေါ်မှာအရေးဆယ်မြောက်ပြန်ဖြစ်မယ်။ဆက်ပြီးတော့မှရုံမှာဆက်ပြီးတော့မှရုံမှာလို့ရှိရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဘဝတွေအားလုံးကပို့ပြီးတော့မှရှေ့ဆက်တိုးလို့မရတဲ့အနေအထားလေးကိုဆက်ပြီးတော့မှဖြစ်သွားနိုင်မယ်။ဟုတ်ပြီလား။အဲ့တော့ဆက်လုပ်ပါ။မတားဘူး။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကတားလို့ရတဲ့အထင်မှမဟုတ်ဘူး။မိုင်းရဲစံတာနဲ့ဘလို့မှတားလို့မရဘူး။ပြည်သူလူထုကဒါမလုပ်နဲ့၊ဒီဟာမလုပ်နဲ့၊ဒီလိုမလုပ်နဲ့ဘလို့မှပြောလို့မရဘူး။ခင်ဗျားတို့လှုပ်တာပဲခင်ဗျားတို့ဒီမှန်တယ်လို့ခင်ဗျားတို့ထင်ခဲ့တယ်မလား။ငါတို့လှုပ်တာငါတို့မှန်တယ်။ငါတို့အတိုင်းဝိုင်းအတွက်မှန်တယ်။ငါတို့မိသားစုအတွက်မှန်တယ်။ချခင်ဗျားတို့ပဲရိတ်သိမ်းရမှာ။အေးပြည်သူလူထုကတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီခုလုံးလာလို့မလုပ်နဲ့။ပြည်သူလူထုကတော့ခမရတို့အကြမ်းမဲ့စစ်ကောင်စီနဲ့ဗရာတလန်တန်တလန်ပဲပြည်သူလူထုအခုတွားနေတာဒီ Federal Democracy ဘက်ကိုတွားနေတယ် Federal Democracy နိုင်ငံတော်အသစ်ဘက်ကိုတွားနေတယ်ပြီးလို့ရှင်ပြည်သူလူထုကအပြည်ပြည်ဆိုင်ရာအစိုးရတွေနဲ့ပူးပေါင်းပြီးတော့မှလက်တွဲတယ်နောက်အပြည်ပြည်ဆိုင်ရာ Justice နဲ့တွားတယ်အပြည်ပြည်ဆိုင်ရာဆက်ဆက်ရေးနဲ့တွားတယ်ခမရတို့အကြမ်းမဲ့စစ်ကောင်စီကဂျင်းထဲထားတဲ့ခြေဥနဲ့2008ခြေဥနဲ့မတွားဘူးလွတ်လွတ်ကျွတ်ကျွတ်ပဲပြည်သူကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမတရားချီနှောင်ထားတဲ့2008ခြေဦးဆိုတဲ့ဒီဝင်ကပိုင်ပေါ့နော်ဝင်ကပိုင်ထွက်ပေါက်ပြည်သူလူထုကိုထွက်အပေါက်ပိတ်အောင်လုပ်ထားတဲ့ဝင်ကပိုင်တဲ့မှာပြည်သူလူထုက
အဲ့လိုမျိုးကစားကွက်တွေထဲမှာဝင်မကစားဘူးပြည်သူကအကင်ပါတယ်ပြည်သူကအကင်ပါတယ်မကစားဘူးဒါဆိုတော့ထွက်ပေါက်ပိတ်အောင်လှုပ်ထားတယ်ပြည်သူလူထုကိုထွက်ပေါက်ပိတ်အောင်လှုပ်ထားတယ်ခမရတို့ရဲ့2008ဝင်ကဘာကြီးထဲမှာပြည်သူလူထုကမကစားဘူးအခု2008ထွက်ပေါက်ပိတ်အောင်ပြည်သူလူထုကိုထွက်ပေါက်ပိတ်အောင်လှုပ်ထားတဲ့ဝင်ကဘာထဲမှာဘသူတွေကြနေလဲဆိုလို့ရှိရင်ခမရတို့အကြမ်းမစစ်ကောင်စီဘက်ကလူတွေပဲပြန်ကြပြီအခုခမရတို့အကြမ်းမစစ်ကောင်စီဘက်ကလူတွေပဲဘာလို့လို့မအောင်မြင်ဘူးဟိုကလှုပ်လဲပိတ်ခံရတယ်ဒီကလှုပ်လဲပိတ်ခံရတယ်ဟိုကလှုပ်လဲပိတ်ခံဒီကလှုပ်လဲပိတ်ခံအဲ့တော့ပြည်သူလူထုကိုခင်ဗျားတို့ကဟိုကြောက်ချဖို့အတွက်ဖန်တီးထားတဲ့အရာတွေအားလုံးကကိုတူးတဲ့တွင်နဲ့ကိုကိုပြန်ကြတယ်ခင်ဗျားတို့တွေအားလုံးကပြည်သူလူထုကိုမကောင်းချင်မကောင်းကြံနဲ့เนาะအကျွေးတွေဆိုလို့ရှိရင်လည်းပြည်သူလူထုဆက်လို့ရအောင်ဆိုပြီးတော့မှ plan နေနေချပြီးတော့မှပြည်သူလူထုအကောင့်ပေါ်မှာတင်မယ်ပြည်သူလူထုအပေါ်မှာအကောင်လုံးပုံအပ်မယ်ပြည်သူလူထုကိုအပြစ်တင်မယ်ပြည်သူလူထုကိုပုံအပ်မယ်ပြည်သူလူထုကိုပို့ပြီးတော့မှညှင်းဆဲမယ်ဆိုတော့ plan နေနေအစီအစဉ်တွေခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဘက်ကနေပြီးတော့မှဆွဲထားတာဒီအောင်မြင်သလားအောင်မြင်ပါသလားမလို့မအောင်မြင်ပါမအောင်မြင်ပါအောင်မြင်စရာအကြောင်းလည်းမရှိဘူးเนาะအောင်မြင်စရာအကြောင်းလည်းမရှိအဲ့တော့အမျိုးဘာသာသာသနာလည်းခင်ဗျားတို့သူခွဲလို့မရတော့အရင်တုန်းကရမယ်အရင်တော့ကအချိန်ကြီးတော့ရမယ်အခုဒီချိန်မှာကပြည်သူလူထုကဗုဒ္ဓဘာသာလဲလာခဲ့နှလုံးသားတွေထည့်ပလိုက်တာပဲခရစ်ယာန်ဘာသာလဲလာခဲ့နှလုံးသားတွေထည့်ပလိုက်တာပဲဟိန္ဒူဘာသာလာခဲ့နှလုံးသားတွေကောက်ထည့်ထားတယ်ကြိုက်တဲ့ဘာသာလာခဲ့ပြည်သူလူထုအားလုံးကနှလုံးသားတွေကောက်ထည့်ထားတယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီဘာသာတရားနဲ့ပတ်သက်ပြီးတော့မှလည်းတွေးခွဲလို့မရပါဘူးနော်တွေးခွဲလို့မရအဲ့တော့ပြည်သူလူထုကအကောလုံးကိုစာနာတက်တယ်နားလည်းတက်တယ်နေရပြီးတက်တဲ့အလေအထရှိနေပြီအဲ့တော့လူမျိုးရေးနဲ့လေခင်ဗျားတို့တွေဒီဒါဟိုခင်ဗျားတို့တွေဒီခင်ဗျားတို့တွေဒီလူမျိုးရေးနဲ့လေလှုပ်လို့ရမလားလှုပ်လို့မရเนาะအဲ့တော့မနေ့တနေ့မှာကျွန်တော်ရဲ့အကောင့်ထဲမှာလာပြီးတော့မှအော်နေတဲ့ကောင်တွေအားလုံးလှော်နေတဲ့ကောင်တွေအားလုံးပြောလိုက်မယ်เนาะမနေ့တနေ့မှာကျွန်တော်ရဲ့အကောင့်ထဲမှာဝင်လာတဲ့ကောင်တွေအားလုံးဟုတ်ပြီလားအဲ့တော့ကျွန်တော်ကကျွန်တော်ရဲ့လမ်းကြောင်းနဲ့ကျွန်တော်သွားနေတာအဲ့တော့ကျွန်တော်တို့တွေဒီနေတိမြန်မာမိသားစုတွေဒီအာဆီယံမှာဒီနေ့လိုမျိုးဖြစ်လာမယ်ဆိုတာနေတိမြန်မာမှာရှိနေတဲ့မိသားစုတွေက၄၅ရက်ကြိုသိပြီသားဟုတ်တယ်မဟုတ်လားနေတိမြန်မာမှာရှိနေတဲ့မိဘညီကိုမောင်တို့မတွေအားလုံးအခုဒီအာဆီယံမှာဒီအာဆီယံကိစ္စနဲ့ပတ်သက်ပြီးမရောလိုက်နေရမရတဲ့ပုံစံတွေဖြစ်လာမယ်ဆိုတာတွေကဒီကျွန်တော်တို့ဒီကျွန်တော်တို့ဒီအမေရိကန်နဲ့ပတ်သက်ပြီးတော့မှဒီလိုမျိုးကိစ္စတွေဖြစ်လာမယ်ဆိုတော့ကျွန်တော်တို့နေတိမြန်မာမှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးကကြိုသိပြီးသား။ဘာကြောင့်ကြိုသိတာလဲ။ဘာကြောင့်ဘာတွေထပ်ဖြစ်လာအောင်မှကြိုသိရလဲဆိုတော့ကိုယ့်မြန်မာနိုင်ငံရေးကိုစိတ်ဝင်စားနေလို့ပေါ့။ကိုယ့်မြန်မာနိုင်ငံရေးကိုစိတ်ဝင်စားနေတယ်။အခုဒီနေ့ဆိုလို့ရှိရင်ဟာအကြမ်းမစစ်ကောင်စီဆောက်ရက်ကွဲတယ်။ဒီအားတွေအားလုံးကကျွန်တော်တို့နေတိမြန်မာမှာရှိနေတဲ့မိဘညီကိုမောင်နှမတွေကြိုသိပြီးသား။လွန်ခဲ့တဲ့2ရက်3ရက်လောက်ကတည်းကကြိုမသိဘူးလား။သိတာပေါ့။သူ꽌မှာလို့အကြမ်းစစ်ကောင်စီဆောက်ချက်꽌မှာ꽌မှာဒါပေမဲ့အခုဒီနေ့ဒီချိန်မှာပို့ပြီးတော့မှနေတိမြန်မာဒီမှာရှိနေတဲ့မိဘညီကိုမောင်နှမတွေပုံမှန်လည်းတိသွားတဲ့အဲတိကျွမ်းသွားတဲ့အကြောင်းအရာတစ်ချက်ကဒီအကြမ်းစစ်ကောင်စီဒီအာဆီယံမှာကိုယ်ပိုင်အရေးချင်းနဲ့အသက်မရှိပါဘူးအာဆီယံမှာကောတစ်ကမ္ဘာလုံးဆိုင်ရာမှာကောဒီအကြမ်းစစ်ကောင်စီကသူကလူတော်တိုးဖို့အတွက်ကိုဟွန်စင်ရဲ့နှာခေါင်းပေါက်ကိုငားပြီးတော့မှအသက်ရှူတယ်ဟွန်စင်ရဲ့နှာခေါင်းပေါက်ကိုငားပြီးတော့မှအသက်ရှူရဲတဲ့အဲ့တော့ခင်ဗျားတို့အကြံဘတ်စစ်ကောင်စီရဲ့ဘဝကကုကုကူတောင်မပိုင်ဘူးနော်အာနာတော့တင်းကျင်တယ်ဒါပေမဲ့ခင်ဗျားတို့အကြံဘတ်စစ်ကောင်စီရဲ့ဘဝဒီကုကုကူကူမပိုင်ပါကုကုကူကူမပိုင်တဲ့ဘဝနဲ့တွားနေရတယ်အဲ့တော့ခင်ဗျားတို့အကြံဘတ်စစ်ကောင်စီကဟွန်စင်ရှိမှဖြစ်တော့မယ်ပုံစံမျိုးနဲ့ခင်ဗျားတို့တွေကလှုပ်တယ်ဟွန်စင်ကဲပါယူပါကဲပါဟွန်စင်မှမကဲလို့ရှိရင်ကျွန်တော်တို့တွေဒီဒီအာဆီယံမှာနေရာမရတော့ပါဘူးလို့အဲ့လိုမျိုးပုံစံနဲ့ခင်ဗျားတို့တွေကဖြစ်နေကြတာကဲဟိုအစင်ကိုကဘာကြီးကဘယ်လိုဆက်ဆံတယ်လဲဟိုအစင်ကိုကဘာကြီးကဘယ်လိုကြိုးဆိုတယ်လဲဟိုအစင်ကိုဘယ်လိုမျိုးဆက်ဆံတယ်လဲစဉ်းစားကြည့်ဟိုအစင်ကိုဖက်နှက်ပြန်နေပဲဆက်ဆံတယ်ဟိုအစင်ကြီးမင်းအတွက်ဒါနဲ့ပဲတန်းတယ်ဟိုအစင်ကြီးမင်းနဲ့တန်းတာဒီဒါပဲတန်းတယ်ဟိုအစင်မင်းနဲ့မင်းကိုကဘာကြီးကဒါပဲအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအားလုံးကအုံနောက်ထဲမှာဘာတွေဖြစ်ကုန်လဲဘာတွေဖြစ်ကုန်လဲသွားပြီပေါ့သွားပြီပေါ့เนาะဟုတ်ပြီလားမ
Mio lim ni ne, kamu yang ruh hubai, cuma si kongsi apa yang alam mio lim ni ne. Mio orang yang betabi mio lim ni ne, suwi yang betabi mio lim ni ne. Nau kamu yang ruh aku barai, kamu yang ruh mio mama le suruh, cuma si kongsi mio orang itu. Kebaji mati amun bu. Kalau mio orang itu suwi itu ye aye cinga. Mio orang itu suwi itu ye aye cinga, panen tu le suruh cing. Hong sen ye nak kau bagu. อาวิโรมาอัตชินเนี่ยจ้าล่ะขมยารู้จังโน่โอ้ปลุกพี่มาเนี่ยเอาแต่จ้าเนี่ยนิลันเนี่ยหลานใจจังโน่อาศัยแต่เช้ามาบ้านเดียวใช่ไหมจังโน่พี่ไล่เด็กสกาวนี่ดีขมยารู้จะมาสิ่งสิ่งที่ตัวก็ยังเชื่อฟังกันยังเชื่อฟังกันแล้วขมยารู้จะมาสิ่งสิ่งที่ห้องเสียนักข่าวบอกว่าอาวิโรมาอัตชินเนี่ยไอ้รู้ไม่เอาเลย อาตชูบงชูนิโอพี่เปล่าล่ะวะลูดอโต้เจนโลโลลูดอโต้เจนโลโลกว่าจีมาลูดอเลียเจนโลโลเนียลิตเนียยาเจนโลโลอาจารย์ไม่สิ่งสิ่งที่ประตูยันนักข่าวบอกว่าฮาบีอาตชินยานเลยห้องเสียนนักข่าวบอกว่าอาตชินยานมีสูดงะเอรามิวเซมิวชีตละมีสูดงะมันเลยอาเซียนใจเดือดลูลากะสกาวเทนเนเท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 นอินโดนีเซียลามละสิงคโปร์ลามละอารูเทียวสกาวโจดอนะ ขมยารู้อาจารย์ไม่สิ่งสิ่งเสียสิ่งอะไรไม่สู้ปีเดียร์ลำได้เนี่ยไม่สู้ไม่สู้เว้นนี่เลยพันนัดแต่ยังเนี่ยตามบุรุษเราทำขมยารู้อาจารย์ไม่สิ่งสิ่งเสียตามบุรุษมิสิวยี่เช่นมิสิวอ่ะไม่สู้เวทาร์เลยเอ็งยี่เด็ดเท่าเราอย่างตามบุรุษมาขมยารู้อาจารย์ไม่สิ่งสิ่งไม่สิวไม่สู้ตัวเอทาร์เลยสบายมาตัวเอทาร์เลยกลิ่นตะคุเราทำมา ขมยารู้อาจารย์ไม่สิ่งสิ่งเดียวตามบุญมิสิวอาเมสุเอะขานาคุมาพายาวยาวอาลงดีมอมยัดเลยนายงานด้วยจูบอยู่เลยขมยารู้อาจารย์ไม่สิ่งสิ่งเอ็งยิ่งช่วยยังจีไม่เอาไรเอ็งยิ่งช่วยยังจีปุถุมาเส้นเหมือนเราไม่เอาไรออโต้ช่วยยังจีปุถุมาเส้นเหมือนเราไม่เอาไรตุยกับบักกูช่วยยังจีปุถุมาเส้นเหมือนเราเนาะ เส้นเหมือนเราเส้นมาสูงเนี่ยมาหนาวเปล่าละเส้นมาสูงจานเนี่ยมินุคุบายยากกว่าเก่าเนี่ยอารมณ์สัจจารามาลีสัจจารามาจีมะกาวเนาะเอ๊ะมินุเส้นเลยมาด้านไหนมินุว่าเส้นเอาโน้มินุอย่าพูดว่าเนี่ยอารมณ์ยุ่ยเชิดกันเลยเราเส้นเลยมาด้านไหนมินุเรามินุอาจารย์ไม่สิ่งสิ่งอารมณ์ขนาดกูมาชินเลยอยากเรียนอารมณ์กูมินุเปล่าในลูกชิ้นออกมาตามบุ๋มมิสิว มิโนอาจารย์ไม่สิ่งสิ่งจำบุษย์เลยลูกมิโนเทนี่ลูกงั้นว่าจะขานอะไรเปล่าเปล่าเลยมิโนอาจารย์ไม่สิ่งสิ่งแต่ขานาโกตุคุโรมาพามาจำบุษย์มิสิวพามาจำบุษย์มิสิวเนาะพามาจำบุษย์มิสิวเช่นละไอ้รอเทนจีนี่เลยดูเลยไม่เอาอะไรเนี่ยปัตตาบรมาฮ่าอภาอภาสุบีโอนี่เลยดูเลยเนาะ บาลีโอจีบีบาลีโอเขาเปลือบยูเร่เขาเปลือบยอมเลยตัวบีเทนจีจานเลยสุริยาลีโอ้อ้าโอ้เสียเนาะเราบาลีโอเทนจีจานเลยไม่เอาแล้วก็ไม่เอาอะไรกูยังใจในจานเลยดูดีกว่าเนาะอ้าอ้าพามาอ้าพาสวยนี่เด็กเกาหลีก็ไม่รู้ว่าพาใจได้ไม่เอาอะไรยังเพ่เฉลี่ยกูใจได้ไม่เอาอะไรเพ่เฉลี่ยกูใจได้ไม่เอาอะไรพาเกาหลีใจได้ ไม่เอาอะไรเนี่ยเพ่สิบไปหัวใจด่าเลยอืมเนาะแล้วบลูมิวปงสาวหัวใจด่าเลยมุกท่าตะข้าเนี่ยลีแล้วบ้าใจด่าเลยไม่เอาอะไรเนี่ยบลูอับโยสูหัวใจด่าเลยเนาะเพ่สิบไปหัวใจด่าเลย เออพารีโอใจด่าเลยเนาะเออมินุอัตตาวัยนี่อาลงอาลงกาเส้นซะพาเช็คกูตัวใจด่าเลยคดีจ้าลูกเชนมินุไม่เอาอะไรเนี่ยปัตตาบิโอมาใจนี่เลยดูดีอาลงกาพาใจลูกใจมันติ่งมาละมินุกูรักมินุมันติ่งทำไมมินุปลุกไว้พี่ๆไม่เอาอะไรกูพาใจด่าเลย แกคุณงานลาบีพี่คนนี้เดี๋ยวดูเลยอ่ะล่ะแกเมนูอ่ะไม่เอาอะไรเนี่ยปัตตาบีสัสสัตย์ที่เราเมนูมาขันยาวแกไม่เอาอะไรเนี่ย
没有嘞，爬高路在打嘞，你都三米呢，三两啊，可以在打了嘛？没有嘞，爬高路在打嘞，没有嘞嘛，陪一千来的呀，高路路，没有嘞，你他妈那个嘛，他妈垃圾吃的嘛嘞，出来一千来的，哎，标记哩，写记哩。写记哩，没有嘞呀，陪一千来的高路爬爬皮路，写记吧啦，你都他妈一路秒嘛啦。没有，哎，古拉塞的都知道吗？没有来呢，没有阿泰路吉啊，塞苏巴，没有阿拉塞啦。没有老马，都咪开木奥巴，没有阿泰先尼啊。哎，你对面毛多塞，阿拉呢，你话塞的。你对面毛多个嘛不看，阿拉呢，你对面毛你不看的。没有阿都咪开路，两边都嘛塞的。然后我没有也阿泰路吉的开路，没有阿你对面毛两边塞的，哦嘞。爸爸是生哪些？哎，没有嘞，爬高路没努力啊，摘下来。没有嘞，爬一千来的个高泥路，爬下里个咯高泥路，爬四百米个咯高泥路。没有嘞，个有地方嘞，离咱话嘞说，一千来的心许多，加了，那边等比你嘞。这没有嘞，爬四百米高泥路没努力摘下来。嗯？身上嘞，爬里嘞，爬里来路，没有嘞，爬高路摘掉嘞，爬一千来的呀，高路摘掉嘞，没有让我们一点不嘛啦，没一点不嘛啦，没有嘞嘛，小企业啦，阿拉讲不着啦，哦，没干呢，还个有没干呢，阿古些小干，没有阿家嘛些公司没有嘞，不个啥东西嘛啦。没有给了没给的了，我没有来呢，不打比了，拿谁家来搞你阿了？没有来，可怕起码工资卡里打老虎的，没有没老兵的，没老兵的，没有嘛嘞？阿了没有？没有来，可怕起码工资卡里打老虎不对，没有嘛老兵来呢？哎，以前嘞没有嘛没修，谁了啦？谁你啦？他们没有来的可怕起码，你压力的你压压老虎，没有来的可怕起码。哎，奶奶、爸爸，弟不如表妹，奶奶的哥哥天气了不对，没有没有那个老兵来的，说没有没老兵来不，你谁会谁的的，我会我的的 ，no， 然后身上鼓鼓的变身上脚，哎呦，俺拉谁的路的阿龙没有那个，你压力的你压力压昂过，身上背来的以前面西路面拉谁家那说的，没有没有那个你压力的你阿龙嘛，没事先背来讲。แล้วเมนูเขาเราเพี้ยนนี่เลยไม่เอาอะไรด้วยเมนูปลาพิโรเราไม่รู้ปีอะไรกูลาเซนี่เลยตัวนี้อ่ะล่ะเมนูอาจารย์มาสิกองสิไม่เอาอะไรด้วยเนียลิตเนียเรามาไม่ยันไหนเอาเมนูปลาพิโรมาสอนสองปีไหนไหนอืมแกเมนูอาจารย์เชฟอะไรสุดเลยไม่เอาอะไรฮะอาจารย์เชฟอะไรสุดเลยไม่เอาอะไรอาจารย์เชฟอะไรสุดเลยไม่เอาอะไรฮัลโหลยังใจบาดเลยสุดเลยไม่เอาเลยเพื่อเช่นละก็เอาหนึ่งเลยอะไรเส้นสั้นเลยเนาะไอ้เราเมนูฮูบะก็เช่นอันละก็เอาหนึ่งอารมณ์เมนูบลูเวลล่าเปียวๆจ้าล่ะฮอบบี้ล่ะไอ้เราเมนูเอาหนึ่งอารมณ์ดีเส้นไม่ชิวเส้นไม่ชิวเมนูแต่แกเอเซนชีเอโซลูชันลานลานบิโรมาที่จะมาเมนูอาจารย์มาสิกองสิยาบาอาจารย์ละดีก้าวมาเลยบลูอาจารย์ละดีก้าวมาเลยสุเรอาจารย์นี่อารมณ์กูเมนูคู่จริงสิเต้เสียงยีบีลามันเปล่าจ้าล่ะเราไม่เอาอะไรมาบายีชิมาเลยไม่ชีเวเน่ไม่เอาอะไรยีชินเอามาเปลี่ยนแปลงได้ก้าวนี่อารมณ์กูไม่ลายีนี่เลยปุ๊บไม่เอาอะไรมาบายีชินนี่ไม่ชีบาเลยไอ้ที่ยี่ชิ้นเนี่ยจะไม่เอาแล้วจนรวนแล้วขันมาเลยไอ้เราอยู่ในยาสามะเปลี่ยวแปดแต่เก่าเนี่ยอารมณ์ก็ก็ไม่ลายนี่เลยอปูไปจ้าล่ะไม่เอาอะไรกันเลยหัวเราไม่กลัวอันนั้นตีนะไม่เอาอะไรเอาบ่ไม่เอาอะไรพม่านี่เดียวเก่าเนี่ยอารมณ์อะไรก็ไม่ลาบียี่นี่เดียวเก่าเนี่ยอารมณ์อะไรหัวเราไม่กลัวเนาะหัวเราไม่กลัว
နောက်ဆုံးကဘာကြီးကဘသူ့ကိုနေရာပေးလဲဆိုတဲ့အရာအချက်လက်နဲ့ပဲအဆုံးသတ်တယ်။ကဘာကြီးကဘသူ့ကိုနေရာပေးတယ်လဲ။ကဘာကြီးကဘသူတွေကိုနေရာပေးတယ်လဲ။ဘသူတွေနဲ့နေရာပေးတယ်လဲ။အဲ့ဒီအချက်အလက်နဲ့ပဲအဆုံးသတ်တယ်။ဟုတ်ပြီလား။အဲ့တော့ကဘာကြီးကဘသူ့ကိုနေရာပေးတယ်လဲ။မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုနေရာပေးလား။မင်းအောင်လှိုင်ကိုနေရာပေးလား။ဟွန်စင်ရဲ့နှာခေါင်းပေါက်ကနေငှားပြီးအသက်ရှူနေတဲ့ကောင်ဟွန်စင်ရဲ့နှာခေါင်းပေါက်လေးကိုငှားပြီးတော့မှအာဆီယံမှာအသက်ရှင်ဖို့တော့မှရိုင်နှိုင်းနဲ့ဖြစ်နေတဲ့အသက်60နဲ့5နှစ်အရွယ်မင်းအောင်လှိုင်လူမျိုးကောင်းလေအထင်ကိုမကြည့်ရအထင်ကိုမကြည့်ရအာဆီယံမှာတော့မှနေရာလေးတနေရာရဖို့အတွက်ဟွန်စင်ရဲ့နှာခေါင်းပေါက်လေးကျွန်တော်ခဏလေးပေးရှုပါကျွန်တော်တို့နေရာလေးရချင်လို့ပါအဲ့လိုမျိုးလူတယောက်ကိုမင်းတို့တွေအားလုံးကတက်မတော်မှလူကြီးနေရာတော်ထားတာအရုပ်စုံမထားဘူးစောက်ကံပြီးတွားဘာလဲမြန်မာပြည်သူပြည်သားမြန်မာပြည်သူပြည်သားဒီဇိုင်းနေအုပ်ချုပ်မှာပေါ့ဘာဖြစ်လို့ခွန်စင်းရဲ့နှာခေါင်းကိုငှားပြီးတော့မှအာဆီယံမှာနေရာရဖို့အတွက်ငှားပြီးတုံးပါလေဟုတ်ရမလားဟင်အခုမင်းတို့အဘမဲအောင်လည်းကခွန်စင်းရဲ့နှာခေါင်းပေါက်လေးကိုငှားပြီးအသက်ရှူနေတယ်ခွန်စင်းရဲ့နှာခေါင်းလေးကိုငှားပြီးအသက်ရှူနေတယ်ယူပါခဲ့ပါအောင်ဆိုပြီးတော့မှဟမ်မရောက်လိုက်အသက်ရှူကမရတော့ဘူးစွန်ဝင်လဲအသက်ရှူကြက်နေပြီပြဿနာရှာတော့ရှာပြီးတော့ပြီးလဲပြောကဘာကြီးမှလူရဝင်ကျင်တော့ဟွန်စင်းရဲ့နှာခေါင်းပေါက်လေးကိုငှားပြီးတော့မှအသက်ရှူတယ်မရှက်ဘူးလားဟမ်မင်းတို့ရဲ့အထက်ကခေါင်းဆောင်တယောက်ကတခြားနိုင်ငံရဲ့နှာခေါင်းကိုငှားပြီးတော့မှအသက်ရှူနေတယ်။တခြားနိုင်ငံမှာရှိနေတဲ့ခေါင်းဆောင်တယောက်ရဲ့အုံနောက်ကိုမှီငန်းပြီးတော့မှအသက်ရှင်နေတယ်။မင်းအောင်လှိုင်မှာကိုပိုင်အုံနောက်မရှိဘူးလား။မင်းတို့ရဲ့မင်းအောင်လှိုင်မှာကိုပိုင်အရေးချင်းမရှိဘူးလား။ကိုပိုင်အတွေးခေါ်မရှိဘူးလား။ဟမ်မင်းတို့အကြမ်းဆက်ကောင်စီမင်းအောင်လှိုင်ကိုစိုးဝင်းရောပြောဦးမယ်။ဟွန်စင်ကချီးစားပါဆိုမင်းတို့စားမှာလားမင်းအောင်လှင်ဟွန်ဟွန်စင်ကချီးစားပါဆိုမင်းတို့စားမှာလားလို့ကတော့ပါရဲ့ဒီအတိုင်းပဲပြောရမယ်စားမှာမင်းတို့မင်းအောင်လှင်တို့စိုးဝင်းတို့ပြီးတယ်လို့ဟွန်စင်ကသူ့ရဲ့မစိန်လေးစားပါဆိုမင်းတို့စားမှာဟွန်သူများနှာခေါင်းပေါက်နဲ့အသက်ရှင်နေတဲ့တွေ့မင်းတို့ရဲ့အကြမ်းမဆစ်ကောင်စီမင်းအောင်လှင်တို့စိုးဝင်းတို့ပြီးတယ်တို့မှာကိုပိုင်အရေးချင်းမရှိဘူးလားကိုပိုင်အရေးချင်းမရှိဘူးလားဟွန်ကိုယ်ပိုင်အရေးချင်းမရှိဘူးလားကိုယ်ပိုင်အဆန်းဆန်းမရှိဘူးလားပြောတော့ဘာဖြစ်တယ်ညာဖြစ်တယ်နဲ့အခုကဘာအရေးနဲ့ပတ်သက်ပြီးနေလားငါလားဝိုင်းပောက်ဝိုင်းဝမ်းပိုင်ဝမ်းဆွဲတဲ့အခါကျတော့ဟွန်စင်ရဲ့နှာခေါင်းပေါက်နေအန်ယူဂျီကတက်လာတာကအမျိုးသမီးတစ်ယောက်ပဲတက်လာတာအန်ယူဂျီကအမျိုးသမီးတစ်ယောက်အစ်စီပဲခတ်တီတီပဲတက်သွားတယ်ခတ်တီတီပဲလာခဲ့ဘသူလန်လားအားလုံးကိုရင်မောတမ်းပြီးစကားပြောတယ်မင်းတို့အကြမ်းစစ်ကောင်စီလိုဟွန်စင်းရဲ့နှာခေါင်းပေါက်ငှားပြီးတော့မှတုံးထားတဲ့လူမဟုတ်ဘူးဟွန်စင်းရဲ့နှာခေါင်းပေါက်လေးငှားပြီးတော့မှနေရာလေးပြီးပါတနာပါတနာပါဆိုတော့မှစခွက်ပြောက်တဲ့တရောင်းစားစောက်ခွက်လူမျိုးမဟုတ်ဘူးမင်းတို့အကြမ်းစစ်ကောင်စီကတော်တော်ကိုနေရာပြောက်နေပြီအဲ့ဒါကိုကိုသဘောပေါက်နေရာပြောက်နေပြီနေရာကိုပြောက်တာနေရာကိုပြောက်တာမင်းတို့ရဲ့အထက်လူကြီးနေရာပြောက်တလားမမီးနဲ့ကဘာကြီးမှဘူးမှနေရာမပေးဘူးနော်ကဘာကြီးမှနေရာမပေးဘူးအဲ့တော့နေရာမပေးတဲ့ခေါင်းဆောင်ကိုမင်းတို့တွေတီးဆက်ပြီးတော့မှမင်းတို့ရဲ့စစ်တပ်ထဲမှာဆက်ထားမယ်ဆိုလို့ရှိရင်အစိတ်ပင်ရေလောင်းမယ်နောက်ဆုံးမင်းတို့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေပဲအများကြီးကြမယ်အများကြီးသိမယ်ဘာဖြစ်လို့လဲမင်းတို့အစိတ်ပင်ရေလောင်းတာလေမင်းတို့မရောက်လောက်ဘာအုံနောက်မှမရှိရမရောက်လောက်မင်းတို့တွေကချစ်တယ်ဘာအဆွမ်းဆံမှမရှိရဲမင်းအောင်လည်းမင်းတို့အသေးချစ်တယ်မင်းတို့အကြမ်းမဆစ်ကောင်စီဖွဲ့ရအောင်ဆက်ချက်လာအစိတ်ပင်ရေလောင်းတယ်လို့ပဲနောက်ဆုံးဘာဖြစ်မလဲမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအားလုံးဒီရည်ရွယ်ချက်မဲ့အတိတ်ပဲမဲနဲ့ဘဝကြီးဆုံးချုံရမယ်ဒါပဲစိုးကျူရလက်ကတော့မင်းတို့တက်မတော်ကြီးရဲ့ဂုဏ်သိက္ခာကကြာစင်းတာပဲအဖက်ဆယ်လို့မရဘလို့မဆယ်လို့မရဆယ်လीဆယ်လို့ရလားဆယ်လို့ရလားမင်းတို့ရဲ့တက်မတော်ဒီအကြမ်းမဆစ်ကောင်စီ
မယောင်လိုင်းတို့စိုးဝင်းတို့အာနာစာသိမ်းတဲ့အချိန်အနေစာပြီးတော့မှဒီနေ့ဒီချိန်ထိတံပိုးလေးတက်လာတဲ့အစိပ်ပိုင်းရှိရင်ပြစမ်းပါဘယ်အစိပ်ပိုင်းရှိလဲမင်းတို့တက်မလို့ဆိုတဲ့ဂုံသိခါရဲ့အားလုံးကဟိုးစုပ်ပြတ်တက်ပြီးမြောင်းနေရောက်ပါလေဘလို့မှဆဲလို့မြောင်းကဘာကြီးကလည်းနေရာမပေးဘူးအာဆီယံကလည်းနေရာပေးလို့မရဘူးဖြစ်လာပြီအစတော့ကတော့နေရာပေးတယ်လို့ဘာလို့လို့တော့ဖြစ်တာပေါ့နော်အခုကြတော့အာဆီယံမှာခင်ဗျားတို့အကြမ်းမစစ်ကောင်စီကိုနေရာပေးလို့မရတော့ဘူးပေးလို့ရှိရင်လည်းအစိတ်ပဲနော်ပေးလို့ရှိရင်လည်းအစိတ်ပဲအဲ့တော့မင်းတို့ငါ့ကိုဘယ်လိုပဲလာတိုက်ခိုက်လာတိုက်ခိုက်လက်ရှိအခြေအနေမှာမင်းတို့အကြမ်းမစစ်ကောင်စီတီးစခွက်ပြောက်တယ်စခွက်ပြောက်ကြားလားစခွက်ပြောက်တယ်ဘယ်သူမှနေရာမပေးဘူးမင်းတို့အကြမ်းမစစ်ကောင်စီမှလည်းရှက်ကြောလည်းမရှိပါဘူးအချက်တရားလည်းမရှိပါဘူး။ကြောင်ကြောင်တင်းတင်းပဲ။ကြောင်ကြောင်တင်းတင်းပဲ။နော်။အဲ့တော့ကြောင်ကြောင်တင်းတင်းကဘာအလဲမှာအချက်ကွဲတာလည်းမမှတ်ဘူး။ဆက်ပြီးရှေးချောင်းမင်းတို့အကြမ်းမစစ်ကောင်စီရဲ့ဘောကနီကုန်းချုပ်ကမလောက်။လာအောင်မ။လာအောင်မ။ကဲကျေးဇူးတင်ပါတယ်။ဒီညတော့ဒီလောက်ပါပဲเนาะဒီကျွန်တော်တို့ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးဆက်သွားမယ်ဘာမှဖွံ့ဖြိုးတိုးတက်လာမှာမဟုတ်ဘူးဘာမှကျွန်တော်တို့ဒီဖြစ်လာမှာမဟုတ်ဘူးနောက်ဆုံးသူတို့တွေဒီအချိန်ကုန်ခံလေကုန်ခံနဲ့နောက်ပြီးတော့မှသူတို့တွေကနေထိုင်တိုင်းပြိုဖြစ်စီတဲ့အသားဝိုင်းဖြစ်ပါတယ်ကဲကျေးဇူးတင်ပါတယ်အားလုံးကျမချင်းဒုက္ခနဲ့ပြေဆုံးကြပါစေမနက်ဖြန်မှာပြန်ဆုံမယ်